ไลน์นี่จ้าตัวหลุบาရှင်เปียงเมลาเบ้จ้าบองชิกูเตลีรุยไลน์นี่จ้าตัวหลุบาရှင်เตลีรุยหีมาเหลียวไลน์นี่เนเนจ้าวาหลุบาရှင်เปียงเมลาเก้บีบาเนาะเตลีรุยไลน์นี่จ้าตัวหลุบาရှင် แกเตยอยู่ไลน์นี่จ่ดตัวหลุบาရှင်ไลน์นี่เนเนจ่ดตัวหลุบาရှင်กูรอบีบีเอเนี่ยไลน์ไม่ก้าวเนาะอูเตยเนี่ยโอเคไลน์นี่จ่ดตัวหลุบาแกเตยอยู่ไลน์นี่จ่ดตัวหลุบาရှင်เปลี่ยนได้ละแกไปจ่บาเนาะไลน์นี่จ่ดตัวหลุบาရှင် มาเยอะกูน่าจะละสาลีเสร็จไปแล้วป่ะเนาะกูเตลีโหลซวยชูลีอย่างเนี่ยขึ้นไปเลยลูเล่นๆๆเลี้ยงเสร็จเนาะเตลีโหลเยลูเล่นๆๆเสร็จมาเมชิแกลูเล่นๆๆเลี้ยงเสร็จเนาะเตลีโหลลูเล่นๆๆเสร็จมาเมชิ เดี๋ยวมาเลี้ยงสอนอะไรนี่เนี่ยจะทำอะไรบ้างเช่นเดี๋ยวเดินลากันไปจ้าวเนาะเดี๋ยวลีรู้ยี่เดี๋ยวลีโตเวนต์จะเซย์ไฮมาเช่มาอยู่กูไล่กันหรอเจ้าซีซีนเอาลงว่ามั้งเช่ยี่ร้อยละค่ะลงว่ามาป่าเลยยังเล่นเล่นตัดตาเลยสตงเป้ยตีตั้งไหลไปเช่ป่าเลยเช่เดี๋ยวลีไปเปล่าละสุดไปเนาะเดี๋ยวลีวุ้ยไปเปล่าละสุดลีป่าไปเช่ ก็ลุลินเนี่ยสาวเหมือนเนาะเดลี่รู้ยี่ไลน์นี่จ้าตัวลุลี่เต็มไม่ใช่หรอลูกอ่ะแกลุลินเนี่ยสาวเหมือนเนาะเดลี่อ่ะพี่ตัวมาจะเต้นอยู่คนละเท้าเล่นไม่สมาร์จะเต้นอยู่ตรงหน้ามาลีเป็นชีเอ๊ะแกซีเต้นน้องน้องมาไปจะต้องไม่ไล่เซจีบ้านเนาะเดลี่รู้ยี่ แต่เนี่ยมัวมัวเนาะอู้เต็มเล็กเลยอ่ะคู่ล้อเสียมาป่าดีกว่าอู้เช่นเดียวเนาะแล้วก็เขาแล้วก็เขาจะมาอยู่ไลน์ลูกในขาจะมาเทียบอยู่เช่นเนาะไลน์มาสนองสองจีบีบ้านเนาะแต่ลูกยี่แกเนี่ยเวลาวิสวาเนี่ยแต่ลี่แกลี่เบบี้อ่ะเนี่ยต้องจีบีงาผู้เสกุมาแบบลี่ลี่เนี่ยถ้าขาดถ้าขาดลี่เชียบีจ้าบ้านเนาะแต่ลูกยี่ไลน์ลี่เนี่ยจะตัวลูกว่าเช่น แกเปียเปียไปเนาะเดลี่โอเคเดลี่เย่แล้วก็นั่นนั่นเต็งเนี่ยเสกวิ่งลองเปียไปบ้านนี่มาเลยโอเคเดลี่เย่แล้วสุดลีเปียไปไหมเนาะเดลี่เดลี่เราเป็นเลสันจูมาล็อกเกอร์สันนี่เนี่ยปงสันนี่เพียบไปเลยล็อกเกอร์เลียบอลงบอลงจูมาตัวเอากระดานสันนี่กระดานสันตัวเราเลยดูเงินสันนี่เพียบไป ช่วยใจนี้ก็รีเบลีอยู่ช่วยใจนี้ก็รีเบลีอยู่สิบาทเลยสักสิบเดย์นัดต่างงานของเจดีดีในยาบาลไหมเช่สักสิบเดย์นัดต่างงานของเจดีดีในยาบาลไหมเอชีดีก็สกูลมาสิบาทเลยเอชีดีก็สกูลมาสักสิบเดย์สักสิบเดย์นัดต่างงานของในยาบาลไหมเช่สักสิบเดย์นัดต่างงานของเจดีดีในยาบาลไหมดูว่าลุงเงี้ยสันสันนี่บ่เนาะลุงเงี้ยสันสันปงสันนี่คือบาทเลยเป็นเลดันจูหัวมาเป็นเลดันจูหัวมาบอลลงจะสันสันนี่คือบาทเลย รู้จักไหมกูเตลี่ก็สกรีนช็อตเลยอยากไปเอาเพจมาสัญญาเลี้ยวตาบีบานเนาะเตลี่ยังไม่ปัจจุบันเตลี่ยังนักแก้กูอารมณ์ป่าไรเตลี่นักแก้ก็อารมณ์น้องมาเปล่าหนักผู้ลี่ยอไปเนาะเตลี่หนักผู้ลี่ยอไปไปเช่นเตลี่มองอยู่ตัวเย่ใส่ยาอากุญมาลี่รู้สิมาแย่งกูมากะตากีด้าอวายเอียวแล้วมาผมมาใส่แม่งเนี่ยอากุญมาลี่รู้ไรนี่เนี่ยมียาวก็ลากันตายาเซงกี้ยาปัทมาเดมมาใส่แม่เลี้ยลี่ไปพี่ไปเช่ แต่เนี่ยแม่เดลี่มีมาจ้ารอใส่แม่ต่อเปลี่ยนลิมาจ้าใส่แม่งาลิได้งาได้สิบายเนาะเดลี่แต่ลี่เปลี่ยนย้อนไปสี่ปีเลยเดลี่สตองเบย์ลีก้าปีตัวมาแต่เตี้ยอยู่คนเดียวเปลี่ยนเลมาแต่เตี้ยอยู่ตรงนั้นงาลิไปจ้าเดมาเนาะเดลี่พังชาบาซีเอี่ยวลีไปเช่นแต่ใช้สิบยาบีบาลายเดลี่แต่ใช้สิบลียาบีบีออกมาบาลาวเนาะเดลี่
Okay, Dali, na puli jabi meno. Okay, Dali, fancy design is a sweju le hanting jabi balai. Okay, Dali, jabi ba meno. Sana fancy Okay, Dali, ya lo fancy bong san yuli. Okay, Dali, jabi meno. Dali, no idea. Napu alone balai, tadi napu alone no mabau, tadi mau lihat di belok sini, senyum macam pun jadi bai no, karena ni cuma lihat biar bima no, tadi. Okay, so na saya tu belau ni macam ni tadi tiap biar bima no. Tiap biar bima, senyum ku tadi. Senyum ah, lebe lebe si bai. Sesudah ini natau ngarang jenayah bima sih. ช่วยใจนี้ก็ลีเวลีเวชิบาเมอาชีก้าเราสกูลมาวาเช่นฟันซีซันซันลุงเอซันซันไซนี่ที่บาร์เองฟันซีซันไซเจกูเตลีกูเตลีกูน่าจะขายให้เตลีเนาะฟันซีซันซันบุนันนี่ที่บาร์เองเช่นสักชุดใดหน้าตาหงายรังเจเนียบาเมสักชุดใดหน้าตาหงายรังเจเนียบาเมเช่นช่วยใจนี้ก็ลีเวลีวีบา อาชีก็สกุลมาว่าเช่นอาชีก็สกุลมาว่าช่วยใจนี้ก็ลีเวลีวีสักชุดใดหน้าตาหงายรังเจเนียบาเมเช่นฟันซีซันซันบุนันนี่ที่บาร์เองดีไหมใช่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 
ရပါတယ်ရှင့်15ပေးတယ်လေဒီနေ့လိုက်လေးကတော့အယောင်းလေးလုံးဝတတ်တာတဲ့ပျက်စီးစေးလေးလုံးဝမယူတဲ့အဲ73ပေးတီးတန့်လိုက်လေးပဲဖြစ်ပါတယ်ရှင့်15ပေးလေးမပါသေးပါဘူးရှင့်73ပေးတီးတန့်လိုက်ဖြစ်ပါတယ်မှန်ပါလေတဲ့တယ်လေးစောနာကဆွဲကြိုးလေးက16လမ်းပါပါเนาะတယ်လေးရွှေတယ်လေးက4ပေးလေးရွေးလူငယ်ဆက်ဆံဘော်လုံးဒီဇိုင်းလေးเนาะတယ်လေးလူလေးကိုလိုချင်တယ်ဆိုရင်18သိန်း2500နဲ့ယူပေးเนาะတယ်လေးစကြူပြပါလိုက်ဟုတ်ကဲ့ပါရှင်တလီပြပြပါမယ်เนาะတလီဒေါ်လာမျိုးတွင်ထိုင်းကုန်ပူပန်ဘယ်လောက်ရှိလဲရှင်တဲ့တလီအဲ့လေးသိချင်တယ်ဆိုလို့ရှင် page messenger လေးကိုချက်လောက်သွားပြပါเนาะ page messenger လေးကိုချက်လောက်သွားပြပါရှင်တလီမြတ်တို့ရေ15မိတ်ရေအယောလက်ခဘယ်လောက်လဲတဲ့တလီညီမလေးတို့ကုလင်းနေရ73မိတ်လိုက်သေးသေးပါရှင်အရန်ထူတာမဟုတ်ဘလင်းဘလင်းလေးပြောတာတဲ့တလီညီမလေးတို့ကုလင်းနေ73မိတ်ရေမှာတော့ဘလင်းဘလင်းလေးမပါပါဘူးရှင်နောက်လိုက်လေးမှာချက်လောက်ကြည့်ပြပါเนาะတလီလေစကြိုးလေးချင်တော့ထွက်ပြပါလားအဲ့ဒီကလေးကတော့ပလဲတန်ကျိုးအရှေ့ကြိုက်တဲ့ကိုမမရဲ့ပလဲတန်ကျိုးအရှေ့ဖြစ်ပါတယ်အရှေ့က21လမ်းမှရှိပါတယ်ရှင့်အရှေ့က21လမ်းမှဖြစ်ပါတယ်အရှေ့က21လမ်းမှရှိပါတယ်ရှင့်ရွှေချိန်လေးက68ရွေးပါ40တောင်ဆက်တိတိနဲ့ရပါမယ်ရှင့်40တောင်ဆက်တိတိနဲ့ရပါမယ်ရွှေချိန်လေးက68ရွေး40တောင်ဆက်တိတိနဲ့ရပါမယ်အရှေက21လက်မှရှိပါရဲ့ရှင့်ပလဲတန်ကျိုးကြောကြောကြီးကြီးလေးဖြစ်ပါတယ်အရှေဆိုင်တဲ့ကိုမမရေအရှေဆိုင်တဲ့ကိုမမရေအတွက်ပလဲတန်ကျိုးအကြီးအရှိလေးဖြစ်ပါတယ်ရှင့်အရှိက21လက်မှာကရွှေချိန်လေးက68ရေးရှိပါတယ်40တောင်ချက်ဒီနဲ့ရပါမယ်ရှင့်40တောင်ချက်အကြီးနဲ့ရပါမယ်ရှင့်လိုချင်တဲ့ဆိုရင်တော့ screenshot လေးရိုက်ပြီးတော့ page messenger လေးကိုတော့ပေးပါရှင့် screenshot လေးရိုက်ပြီးတော့ page messenger လေးကိုတော့ပေးပါရှင့်ဒီလိုလေးရေးonly မီချိုးရယ်တဲလေးရေညီမလေးကိုခုလိုက်ထဲမှာ only မီချိုးလေးရောမပါပါသေးဘူးရှင်တဲလေးချက်ချမ်းမွေနဖူးပြပေးပါလိုက်ဟုတ်ကဲ့ပါရှင်တဲလေးပြပေးပါမယ်နော်စတုံးမေးရတမင်းဆက်လေးပြပေးပါအောင်တဲလေးစတုံးမေးအခုဒီချိုးလေးကအရန်သက်သာရယ်နော်လုံးဝဆွဲချိုးလဲဝစ်ချင်တယ်အရန်ကြီးလဲမတုံးချင်ဘူးပြီးလို့ရှိရင်လေပေါ်လေးလဲဝစ်ချင်တယ်ဆိုပဲကိုတဲလေးတွေဒီကောင်လေးကပလဲတန်ချိုးမှလေပေါ်လေးရွှေချိန်လေးက၄ပဲနှဲ့ရွေးရွှေချိန်လေးက၄ပဲနဲ့ရှိရနော်တလေးကိုရွှေချိန်လေးက၄ပဲနဲ့ယူသူလေးကလိုချင်တယ်ဆိုလို့ရှိရင်18သိန်း2500ကျပ်ဒီနဲ့ယူပါနော်တလေး18သိန်း2500ကျပ်ဒီနဲ့ယူပါရှင့်ရွှေ
ရှည်ချင်းလေးက4ဘဲနဲ့ရွေအရှည်လေးကကြတော့16လမ်းမှရှိပါတယ်နော်ဒါလေအရှည်လေးက16လမ်းမှရွှေချင်းလေးက4ဘဲနဲ့ရွေ18သိန်း2500ကျပ်တင်ရွေပါနော်ဒါလေ18သိန်း2500ကျပ်တင်ရွေပါရှင်အကယ်၍ဒီဂျိုးလေးကိုကြိုက်တယ်ဆိုလို့ရှိရင်စကရင်ရှော့လေးရိုက်ပြီးတော့ page messenger လေးကိုချက်လောက်သွားပြပါနော်ဒါလေ page messenger လေးကိုချက်လောက်သွားပြပါရှင်တယ်လီပန်းကြီးရေဘယ်မျိုးอ่ะလေတဲ့အခုညီမလေးတို့တွေ့နေတာကတော့ရန်ကုန်တိုင်းဒေသကြီးမြောက်ကလာပါမျိုးနေရပါရှင်မြောက်ကလာစိန်ကြီးဟာဆိုင်အမတ်လေးလေးပဲဖြစ်ပါတယ်ဆိုင်မက်လေးလေးရင်ပြီးနေပါတယ်เนาะတယ်လီတို့ရေခုနကဆက်ကြုံမေးထားရယ်ဘယ်လဲအဲ့ဒီတော့ဆက်ကြုံလေးဖြစ်ပါတယ်အရှိလေးက18လက်မပါရှင်လေးပဲရွှေစိန်လေးက4ဘဲ5ရွေးရှိပါမယ်18သိန်း9800ကျပ်တင်ရပါမယ်ရှင့်18သိန်း9800ကျပ်တင်ရပါမယ်ဆက်ကြိုးမေးထားတဲ့ကိုသေးလေး18သိန်း9800ရပါမယ်အရှိလေးက18လက်မှရှိပါတယ်4ဘဲ5ရွေးရှိပါတယ်ကိုသေးလေးဆက်ခွင့်ချက်လေးရိုက်ပြီးတော့ page messenger လေးတွားပေးနော်ကိုသေးလေးဆက်ကြိုးမေးထားတဲ့သေးလေးကဲသေးလေးခိုင်နေစင်တယ်လေတဆယ်မကျော်ရဲ့ခလေးကျိုးလေးရှိလိုက်တယ်လေအခုညီမလေးတို့ရှင်မကတဆယ်မကျော်ရဲ့ခလေးကျိုးလေးရောမပါပါသေးဘူးရှင်နောက်လိုက်လေးမှာဆန်တော့စောင့်ကြည့်ပေးပါနော်တယ်လေတယ်လေဇာနီတက်ပြန်ဝင်လိုက်တယ်လေညီမလေးတို့ဆန်ရပစ္စည်းဆိုလို့ရှင်နော်ဆိုင်တိုင်းမှာပြန်ပြီးတော့ဝယ်လို့ရောင်းလို့ရပါတယ်နော်တယ်လေတကယ်အပြင်ရှိဆိုလို့ရှင်နော်တိုက်ကြတာဆိုင်လေးကိုချက်လောက်သွားပေးပါနော်ဆက်ကြည့်ပါကဲဒါလေးကိုဒါလေးကဆက်ကြိုးလေးစောင်းသားကဆက်ကြိုးမိထားရဲ့မမဒီကောင်လေးကကြတော့ဆက်ကြိုးကိုမှအရှိတူကကြတော့လုံးဝပြောင်းလေးနော်ပြောင်းခွက်နေရောတူလေးဆိုလို့ရှိရင်ရွှေကြေလေးကခုနှစ်ပဲခုနှစ်ရွေးငါမူသားနီးပါမယ်နော်ဒါလေးရွှေကြေလေးကခုနှစ်ပဲခုနှစ်ရွေးရွှေကြေလေးကခုနှစ်ပဲခုနှစ်ရွေးချက်ချစုမိရရဲ့သူရဲ့အရှိလက်မလေးက23လက်မရှိရဲ့နော်ဒါလေးသူရဲ့အရှိလေးက23လက်မရှိပါရဲ့ရှင်တူလေးကိုလိုချင်တယ်ဆိုလို့ရှိရင်31သိန်း9900ကျပ်တင်ရွေးပါနော်ဒါလေး31သိန်း9900ကျပ်တင်ရွေးပါရှင့်ရွှေချိန်လေးက9ပဲ9ရွေးအရှည်လေးက23လမ်းမှတူလေးကိုလိုချင်တယ်ဆိုလို့ရှိရင်31သိန်း9900ကျပ်တင်ရွေးပါရှင့်ဒါလေးကိုကြိုက်တယ်ဆိုလို့ရှိရင်စကရင်ရှော့လေးရိုက်ပြီးတော့ page messenger လေးကိုဆက်လာပြတော့ပါနော်ဒါလေးမောင်နှံတကွင်းချင်းနေပါလားတဲ့ဒါလေးမောင်နှံလေးရောမပါသာသေးဘူးနော်နောက်လိုက်လေးမှာဆက်လာဆောင်ကြည့်ပေးပါဦးရှင့်အဲတယ်လို့ဒါလေးကြိုက်တဲ့ဆိုလို့ရှိရင် screen shot လေးရိုက်ပြီးတော့ page messenger လေးကိုချက်လောက်သွားပြပါနော်အင်ရငွေချေလားအင်ရငွေချေလေးတကယ်လို့ဟိုမတို့ကအင်ရငွေချေလေးနဲ့လုံးရှင်တယ်ဆိုလို့ရှိရင်ညီမလေးရောဒလီလေးအပ်ပေးပါရဲ့ရှင်ဒလီနဲ့အင်ရငွေချေလုံးလို့ရပါရဲ့ရှင်တယ်လို့ဒါလေးကတော့ remote ကျိုးလေးဖြစ်ပါရဲ့ရှင်သူကလုံးဝအကျစ်လေးပြမိုးကျိုးလေဘောဆိုင်လေးဖြစ်ပါတယ်အရှေ့က18လမ်းမှာပါရှင့်အရှေ့က18လမ်းမှာပါလေဘောဆိုင်လေးဖြစ်ပါတယ်ရွှေချိန်လေးက5ဘဲတရွေရှိပါမယ်ရှင့်ရွှေချိန်လေးက5ဘဲတရွေ28000ကျပ်အတိနဲ့ရပါမယ်ရှင့်28000ကျပ်တိနဲ့ရပါမယ်ဒါလေးဆိုရင် main ကလေးပဲဝဝရောဇာတိပဲဝဝဝလို့ရတဲ့ပုံစံမျိုးဖြစ်ပါတယ်ရှင့်ဇာတိရော main ကလေးရောဝလို့ရပါတယ်အရှေ့လေးက18လမ်းမှာရှိပါတယ်လေဘောဆိုင်လေးပါရှင့်အရှိလေးက18လမ်းမှာ level site ရွှေချိန်လေးက5ဘဲတရွေးရှိပါတယ်28000ကျပ်အတိနဲ့ရပါမယ်ရှင့်28000ကျပ်အတိနဲ့ရပါမယ် level site လေးဖြစ်ပါတယ်ရှင့်ဆက်သုံးမယ်ဒီလိုဂျင်းကုတဲလေးတွေက screen shot လေးရိုက်ပြီးတော့ page messenger လေးကိုသွားပေးနော်ကုတဲလေးတွေ screen shot လေးရိုက်ပြီးတော့ page messenger လေးကိုသွားပေးပါရှင့်28000ကျပ်အတိနဲ့ရပါမယ်နော်ကုတဲလေးတွေဟုတ်ပါရဲ့ရှင်တလေးဒီနေ့အခုလိုင်းလွှဲနေတာက73ဘဲဤလိုက်လေးပါနော်တလေးတလေးစုလိုက်ရင်လက်တန်းလက်မဝတ်ဖို့လက်စွပ်အသေးလေးတွေပါလာတဲ့တလေးအဲ့လိုမျိုးလက်စွပ်အသေးလေးရောမပါပါသေးဘူးနော်တလေးရိုးရိုးဒီပပြားဆက်ဖြတ်လက်စွပ်တို့အဲ့လိုမျိုးအကြောင်းလက်စွပ်ဒီလိုမျိုးအသေးလေးပေါ့နော်ဒီလိုခဏခဏဒီလိုကောင်လေးရောပါမယ်နော်တလေးဒီလိုကောင်လေးရောပါပါမယ်ရှင်ညီမတို့အခုနဲ့နေရတော့အယောင်လဲလဲလုံးဝတက်တာတဲ့အပြည့်စည်းစင်းတော့လဲလုံးဝမယူဘူးအရောရလက်ခလဲလုံးဝမပါတဲ့73ပဲရွှေရဲ့တီးတက်လိုက်လေးပဲဖြစ်ပါရဲ့ရှင့်ဟုတ်ဘိုးပဲဘိုးအရှုံးလေးနဲ့73ပဲရွှေရဲ့လေးကိုထဲလဲဝစ်စင်နိုင်တဲ့ရွှေနန်းဒုက္ခရဲ့73ပဲရွှေရဲ့လိုက်လေးဖြစ်ပါရဲ့ရှင့်
တယ်လီဖနာပဲလဲမိုင်းတယ်လီ73မဲကြီးလေးပါနော်73မဲရွှေတလိုက်ဆေးကြည့်ပါရှင်ကဲကို့အသေးတို့ဆွဲကြိုးကပြီးွားပြီဆိုတော့ဗပြားလက်ကောက်လေးပြပေးမယ်နော်တယ်လီဗပြားလက်ကောက်လေးပြပေးပါမယ်ရှင်လုံးဝနော်ထုံမလောက်တဲ့ဗပြားလက်ကောက်လေးကဲဒီကောင်လေးဒါလေးဒါလေးဆိုလို့ရှင်သူဆိုလို့ရှင်ဆက်ဖြတ်လေးနဲ့နော်တယ်လီသူဆိုလို့ရှင်ဆက်ဖြတ်ကအရန်လာတာဆက်ဖြတ်လေးကအရန်လာတာတယ်လီမဆက်ကြည့်ကြည့်ပေးခြေကလည်းလုံးဝအထူကြီးပဲတလေခြေကလေးကလည်းလုံးဝအထူကြီးပဲနော်သူ့လိုတင်တယ်ဆိုလို့ရှိရင်သူကကြတော့ရွှေချိန်လေးက3ပဲနဲ့မှတစ်ချမ်းရှိရဲ့တလေရွှေချိန်လေးက3ပဲနဲ့မှတစ်ချမ်းရှိရဲ့ရွှေချိန်လေးက3ပဲနဲ့မှတစ်ချမ်းရှိရဲ့ဘယ်လောက်လဲ12သိန်း4500တတိနဲ့ယူပဲနော်တလေ12သိန်း4500တတိနဲ့ယူပါရှင်ရွှေချိန်လေးက3ပဲတစ်ချမ်း12သိန်း4500တတိနဲ့ယူပါနော်တလေသူကကြတော့လက်တိုင်းလေးက2လက်မ2စိတ်ရှိရဲ့နော်တလေ2လက်မ2စိတ်ရှိပါရှင်ရွှေချိန်လေးက3ပဲနဲ့မှတစ်ချမ်း12သိန်း4500တတိနဲ့ယူပါရှင်ဘဝဆက်ဖြတ်ကြည့်ရလဲအရန်လှရယ်နော်တလေလက်ထွက်နေရောမဲဒါရီကနောက်ထပ်ဆက်ပြပုံစံတစ်မျိုးလေးဖြစ်ပါတယ်။သူလေးကတော့ဟိုအရှင်းဗါလေးတတိုင်းက2လက်မ2စိတ်ရှိပါတယ်။2လက်မ2စိတ်ရှိပါတယ်။ဒါလေးကတော့ဆက်ပြနောက်ထပ်ပုံစံတစ်မျိုးလေးဖြစ်ပါတယ်။သူကအစင်းချောင်းလေးဖြတ်ထားပြီးတယ်။ဆက်ပြလေးဘာလို့ကြောင့်မလို့ကိုတဲလေးတို့ကအကျန်းတန်းလုံးဝခံတယ်။အပွန်အပဲ့တကယ်လို့ဖြစ်ခဲ့ရဆိုလို့ရှင်တော့မလုံးဝမသိတာကိုဆက်ပြလေးခံနေရတော့သူကရွှေချိန်လေးက2ပဲ6ရွေးရှိပါတယ်။ရွှေချိန်လေးက2ပဲ6ရွေးရွှေချိန်လေးက2ပဲ6ရွေးဖြစ်တော့ဟုတ်မှာ17သိန်း1500ကျန်နေရပါမယ်ရှင်17သိန်း1500ကျန်နေရပါမယ်17သိန်း1500ကျန်နေရပါမယ်ရှင်ရွှေချိန်လေးက2ပဲ6ရွေးရှိပါမယ်ဒီတိုင်းလေးကတော့2လက်မ2စိတ်ရှိပါတယ်ရှင်17သိန်း1500ကျန်နေရပါမယ်ရွှေချိန်လေးက2ပဲ6ရွေးသွားရှင်ကဲခလေးလက်ကောက်လေးမင်းရဲ့ကိုယ်သေးလေးအခုဒီနေ့မှာရှာရှာပါပါလေးနော်တလေခလေးလက်ကောက်တကွင်းလေးပါပါမယ်နော်တကောင်လေးရှိမယ်ရှိတယ်ဒါလေးရှိမယ်နော်သူဆိုလို့ရှိရင်ရွှေချိန်လေးကတပဲ6ရည်တစ်ချမ်းရွှေချိန်လေးကတပဲ6ရည်တစ်ချမ်းရှိရယ်နော်တလေရွှေချိန်လေးကတပဲ6ရည်တစ်ချမ်းရှိပါရဲ့ရှင့်သူကကြတော့လက်တိုင်းလေးကတလက်မ8စိတ်နော်တလေသူကကြတော့လက်တိုင်းလေးကတလက်မ8စိတ်ရှိပါရဲ့ရှင့်တောင်းဝင်းဆွဲကြို22လက်မပြပေးပါရယ်ဟုတ်ကဲ့ပါရှင့်တလေတောင်းဝင်းဆွဲကြို ပြပေးမယ်နော်ခွန်သိန်း3600တတိနဲ့ယူပါနော်တလေခွန်သိန်း3600တတိနဲ့ယူပါရှင့်ခွန်သိန်း3600တတိနဲ့ယူပါရှင့်ရွှေချိန်လေးကတပဲ6ရည်တစ်ချမ်းရွှေချိန်လေးကတပဲ6ရည်တစ်ချမ်းလက်တိုင်းလေးကတလက်မ8စိတ်ရှိပါရှင့်ခွန်သိန်း3600တတိနဲ့ယူပါနော်တလေခွန်သိန်း3600တတိနဲ့ယူပါရှင့်ဒီရွယ်ဝိတ်လေးဆိုလို့ရှင်တော့လေးနှစ်သမီးလေးရာနေစပြောဝတ်လို့ရရနော်တလေသူလေးကရွှေချိန်လေးကတပဲ6ရည်တစ်ချမ်းခဏသိန်း3600ကျတိနဲ့ယူပါနော်တလေတလေးနေချီဦးရေဗပြားဆက်ဖြတ်အရေးကြရလားတဲ့တလေးရေအရေးကြလေလို့ကျင်းနေဆိုလို့ရှိရင်ရှယ်ယာ 1K ပြင်ရမယ်နော်တလေရှယ်ယာလေး 1K ပြင်အောင်ရှယ်ပေးပါရှင်ဒါလေးကတော့ဗျောင်လေးဗပြားလက်ကောက်ကမှဆက်ဖြတ်မှာပါတယ်ဗျောင်လေးဖြစ်ပါတယ်သူကလက်တိုင်းလေးက2လက်မ2စိတ်ရှိပါတယ်ရှင့်2လက်မ2စိတ်ရှိပါတယ်ရွှေချိန်လေးက2ပဲ1ရွေးတစ်ချမ်းရှိပါမယ်2ပဲ1ရွေးတစ်ချမ်းရှိပါတယ်8သိန်း8000 8000ကျပ်တိနေရပါမယ်ရှင့်8သိန်း8000 8000ကျပ်တိနေရပါမယ်ကိုကလေးတို့ရွှေချိန်လေးက2ပဲ1ရွေးတစ်ချမ်းရှိပါတယ်8သိန်း8000 8000ကျပ်တိနေရပါမယ်ရှင့်သူကဗပြားလက်ကောက်ကိုမှပြောင်းဒီဇိုင်းလေးဖြစ်ပါတယ်ပွဲပဲတက်တက်ဒီတိုင်း daily ပဲဝေးဝေးအဝတ်ခံတဲ့ဒီဇိုင်းလေးဖြစ်ပါတယ်အကြမ်းရန်လုံးဝခံပါတယ်ရှင့်အလွယ်တကူလုံးဝမကြိုးပဲနိုင်ပါဘူးကဲဒီကောင်လေးကိုယူမယ်ဆိုလို့ရှိရင်တလေးကို၄ကွင်းရမယ်နော်တလေးဒါလေးကိုယူမယ်ဆိုလို့ရှိရင်၄ကွင်းရပါမယ်ရှင့်ဒီဇိုင်းတူပေမဲ့သူကကြတော့ရွှေချိန်လေးညာတစ်ခုနဲ့တစ်ခုမတူပါဘူးနော်တလေးလုံးဝနှားနေတော့ထုံးမကုန်ဗပြားလက်ကောက်လေးတလေးကိုလိုချင်တဲ့ဆိုလို့ရှိရင် screenshot လေးရိုက်ပြီးတော့ page messenger လေးကိုချက်လောက်လာခဲ့ပြီပါနော်တလေး page messenger လေးကိုချက်လောက်လာခဲ့ပြီပါရှင့် screenshot လေးရိုက်ပြီးတော့ page messenger လေးကိုချက်လောက်လာခဲ့ပြီပါရှင့်တလေးရေကဲတလေးကိုလက်ကောက်လေးပြပြီးဆိုတော့ဟန်ချင်းလေးပြပြီးမယ်နော်တလေးမောင်ဆန်းရေမော်လမြိုင်မှာရောင်းလာတဲ့မော်လမြိုင်မှာညီမလေးကိုရှင်နေသူခဆိုင်တော့မဟုတ်ဘူးအဲကိုစလေဆိုင်လေးရောရှိပါရဲ့ရှင်တလေးရေအမသွားပြီးတော့အပီလို့ရပါရဲ့နော်တလေးရေလူကြီးဝတ်ပြပြီးပါရဲ့ဟုတ်ကဲ့တလေးပြပြီးပါမယ်နော်ကဲတလေး
ဟန်ချင်းလေးဆိုတာလေးရှိမယ်နော်ဒါလေးသူဆိုလို့ရှိရင်လုံးဝရုပ်ဆောင်လေးရုပ်ဆောင်ဟန်ချင်းလေးလုံးဝလှနေတော့ပလဲတန်ရုပ်ဆောင်ဟန်ချင်းလေးဟုတ်ကဲ့ဒါလေးရေဘောလုံးကျိုးလေးပြန်ပြပေးမယ်နော်ဒါလေးရေညီမလေးကိုကုန်ပြပေးလို့ရှိရင်ဆဲကျိုးလေးပြန်ပြပေးမယ်နော်သူကကြတော့အရှိလေးကကြတော့လက်တိုင်လေးက6လက်မှရှိရယ်နော်ဒါလေးသူကရွှေချိန်လေးက3ဘဲနဲ့ရွေရွှေချိန်လေးက3ဘဲနဲ့ရွေ73သိန်း2000ကျပ်တိနဲ့ယူပါနော်ဒါလေး73သိန်း2000ကျပ်တိနဲ့ယူပါရှင့်73သိန်း2000ကျပ်တိနဲ့ယူပါရှင့်ရွှေချိန်လေးက3ဘဲနဲ့ရွေအရှိလေးက6လက်မှ73သိန်း2000ကျပ်တိနဲ့ယူပါရှင့်ကဲဒါလေးကိုစိုက်တယ်ဆိုလို့ရှိရင် screen shot လေးရိုက်ပြီးတော့ page messenger လေးကို6လောက်သွားပေးပါနော်ဒါလေး screen shot လေးရိုက်ပြီးတော့ page messenger လေးကို6လောက်သွားပေးပါရှင့်ဟန်ချင်းလေးရတာခလေးဝစ်လဲရပါတယ်ရှင်သူကအရှိလေးက5လက်မှ6စိတ်5လက်မှနဲ့6စိတ်ရှိပါတယ်ရှင်အရှိလေးက5လက်မှ6စိတ်ပါခလေးဝစ်ရပါတယ်ရှင်ရွှေချိန်လေးက2ပဲ2ရွေးရှိပါတယ်6သိန်း1500ကျပ်တိနဲ့ရပါမယ်ရှင်6သိန်း1500ကျပ်နဲ့ရပါမယ်ရွှေချိန်လေးက2ပဲ2ရွေးရှိပါတယ်6သိန်း1500ကျပ်တိနဲ့ရပါမယ်ရှင်ပလဲတန်ကျိုးပုံမှာနှစ်ထပ်ဒီဇိုင်းလေးဖြစ်ပါတယ်တထည်ကြောကြောဝစ်လို့ရပါတယ်ရှင်တကွင်းတကြိုးလေးဝစ်ထားမယ်ဆိုလို့ရှိရင်တော့လုံးဝထည့်တဲ့ပုံစံမျိုးဖြစ်ပါတယ်ပလဲတန်နှစ်ထပ်ကျိုးပုံစံဖြစ်ပါတယ်ရှင်ရွှေချိန်လေးက2ပဲ2ရွေး6သိန်း1500ကျပ်တိတိနဲ့ရပါမယ်အရှိလေးက5လက်မနဲ့6စိတ်ရှိပါတယ်ရှင်6သိန်း1500ကျပ်တိတိနဲ့ရပါမယ်ရှင်ကိုပဲလေးတွေကဲဒါလေးအဲ့လိုမျိုးဒီဆွမ်းနာညီမလေးပြသွားတယ်ဒီနှစ်ထပ်တန်ကျိုးလေးဆိုလို့ရှိရင်ဒီဇိုင်းကသူကကြတော့၄ကျိုးလေးရမယ်နော်ဒါလေးပုံစံလေးမျိုးရမယ်ရွှေချိန်လေးမျိုးရမယ်နော်ဒါလေးကိုဒါလေးကိုကြိုက်တယ်ဆိုလို့ရှိရင် screen shot လေးရိုက်ပြီးတော့ page messenger လေးကိုတစ်ချက်လောက်သွားပေးပါနော်ဒါလေး page messenger လေးကိုတစ်ချက်လောက်သွားပြီးတော့အသေးစိတ်မေးမြန်းနိုင်ပါရဲ့နော်ဒါလေးပန်ပန်နှဆွဲလေးတွေကတော့အခုတစ်ခေါက်ကမပါသေးပါဘူးရှင်နှဆွဲလေးရဲ့နောက်ထပ်လိုက်လေးမှပဲထည့်ထည့်ပေးပါမယ်ရှင်ဒါလေးနောက်ထပ်လိုက်လေးကိုထပ်ဆောက်ပေးပါနော်ဒါလေးကဲဒါလို့လက်စုကမပါဘူးလက်စုတော့ဖြစ်နေဆွဲကျိုးရောဆွဲကျိုးရောဟန်ချင်းရောလက်ကောက်ရောပြပြီးဆိုတော့လက်စုလေးပြပေးမယ်နော်ဒါလေးတို့ရေဟေးဒါလေးကကြောက်ကျောက်အဖြူလက်စွပ်လေးဖြစ်ပါတယ်ရှင်။ကျောက်အဖြူလက်စွပ်လုံးဝထထဲကြွကြွကြီးဖြစ်ပါတယ်။လက်တိုင်းလေးက22လောက်မှရှိပါမယ်ရှင်။ရွှေချိန်လေးက5ဘဲ2ရွေ။ရွှေချိန်လေးက5ဘဲ2ရွေ23သိန်း3000ကျပ်တိတိနဲ့ရပါမယ်ရှင်။23သိန်း3000ကျပ်တိတိနဲ့ဖြစ်ရပါမယ်ရှင်။ကျောက်အဖြူလက်စွပ်လေးဖြစ်ပါတယ်။လက်တိုင်းလေးက22ရှိပါတယ်ရှင်။ရွှေချိန်က5ဘဲ2ရွေ23သိန်း3000ကျပ်တိတိနဲ့ရပါမယ်ရှင်။15ဘေးမဟုတ်ပါဘူးဒါလေး73ဘေးရပါနော်73ဘေးရတည်တန်းလိုက်လေးဖြစ်ပါတယ်ရှင်ဒါလေးရဗလင်းဗလင်းကျိုးသေးလေးပါလားရဲ့ဒါလေး73ဘေးမို့လို့ဗလင်းဗလင်းကျိုးလေးရောမပါသေးပါဘူးနော်ဒါလေးတို့ဒီကြောက်အဖြူလက်စွပ်လေးကိုယူမဲ့ကိုတဲ့လေးရ screen shot လေးရိုက်ပြီးတော့ page messenger လေးကိုသွားပေးနော်screen shot လေးရိုက်ပြီးတော့ page messenger လေးကိုတောင်းပေးပါရှင်ကိုတဲလေးတွေကြောက်အဖြူလက်စွပ်ထထကြောက်ကြောက်ကြီးကြီးဖြစ်ပါတယ်ဒါလေးနောက်နဲ့ငွေရကြအခုညီမလေးဝစ်ထားရဲ့အာလူးကျော်လက်စွပ်လေးလုံးဝအာလူးကျော်လက်စွပ်လေးသူကကြတော့လုံးဝထထကြောက်ကြောက်ကြီးနော်အန်ဒီကြီးရဲ့ကြက်လုံးဝတီတီကြီးရဲ့ကြက်သူကရွှေချိန်လေးက3မိနစ်မှတချမ်းရှိရဲ့တဲလေးရွှေချိန်လေးက3မိနစ်မှတချမ်းရှိရဲ့ရွှေချိန်လေးက3မိနစ်မှတစ်ချက်ရှိရဲ့သူလေးကိုလိုချင်တဲ့ဆိုရင်12သိန်း4400ကျပ်တိနဲ့ယူပါနော်ဒါလေး12သိန်း4400ကျပ်တိနဲ့ယူပါရှင်းအလူကျော်လက်စုပ်ကိုပါရွှေချိန်လေးက3ဘေးတစ်ချက်12သိန်း4400ကျပ်တိနဲ့ယူပါနော်ဒါလေးကိုကြိုက်တဲ့ဆိုလို့ရှိရင် screen shot လေးရိုက်ပြီးတော့ page messenger လေးကိုတစ်ချက်လောက်သွားပေးပါရှင်းရွှေချိန်လေးက3ဘေးနဲ့မှတစ်ချက်12သိန်း4400ကျပ်တိနဲ့ယူပါနော်တလေးချမ်းလွင့်ဦးမြမာရေတလုံးတစ်ခက်လေးပြပေးပါရယ်ဟုတ်ကဲ့တလေးကြောက်တလုံးတစ်ခက်လေးပါရယ်เนาะကျွန်တော်လေးခဏနေပြပေးပါမယ်ရှင်လက်စွပ်လေး view 1ပြပေးပါမယ်เนาะတဲ့ရေဟဲ့ဒီဟာလေးကတော့လုံးဝရွှေသားကြီးပဲရွှေတဲ့ကြီးပဲလုံးဝအကြီးကြီးဝတ်ချင်တဲ့မမရေတော်ဝေလို့ရပါရှင်ပွဲတက်လက်စွပ်ကြီးပါလုံးဝတကယ်တော့အကြီးကြီးပွဲထလို့ရှင်လုံးဝလူရကအာယုံစိုက်ခံရမယ်ကွဒါကြီးဝတ်ထားလိုက်လုံးဝထင်းထွက်နေမဲ့ဒီဇိုင်းလေးဖြစ်ပါရဲ့ရှင့်
။ဒတိုင်းလေးက16ရှိပါမယ်ရှင့်။ဒတိုင်းလေးက16ပါ။ရွှေစိန်လေးက2ပဲ6ရွေးရှိပါတယ်။ရွှေစိန်လေးက2ပဲ6ရွေးရှိပါတယ်။17သိန်း1000 1000အမ17သိန်း1000 17သိန်း1000ချက်အတင်းလိုက်ရပါမယ်ရှင့်။17သိန်း1000ချက်နဲ့ရပါမယ်ရှင့်။ကွဲတက်ဒီဇိုင်းလေးဖြစ်ပါတယ်လက်တိုင်းလေးက16ရှိပါတယ်လုံးဝရွှေသားတည်တဲ့နဲ့လုပ်ထားဖြစ်ပါတယ်ရှင်ယူမဲကုသေးလေးရာ screenshot လေးရိုက်ပြီးတော့ page messenger လေးကိုတောင်းပေးပါနော်ယူမဲကုသေးလေးရာ screenshot လေးရိုက်ပြီးတော့ page messenger လေးကိုတောင်းပေးပါရှင်ကွဲတက်ဒီဇိုင်းလုံးဝလက်ပြပုံစံလေးဖြစ်ပါတယ်ရွှေသားတည်တဲ့သုံးမိထားပါတယ်ရှင်ဒီရဲ့ကြောက်လက်ဆွတ်အဖြူလေးကဘယ်လောက်လဲဒီဘေးကညီမလေးခုဝေထားတဲ့ကြောက်လက်ဆွတ်အဖြူလေးရဲ့လက်တိုင်း9ရှိပါတယ်ရှင်ရွှေစိန်လေးကတပည့်ငါးရွေးတစ်ချံရွှေစိန်လေးကတပည့်ငါးရွေးတစ်ချံရှိပါတယ်6သိန်း8500ကျက်တိနဲ့ရပါမယ်ရှင့်6သိန်း8500ကျက်တိနဲ့ရပါမယ်အခုလိုညီမလေးတို့လက်သက်ချင်ပါရဲ့ဖြစ်ဖြစ်လက်တိုင်းကြီးရဲ့မမတွေကလက်တန်းလေးမှာပြဝင်လှတဲ့ပုံစံလေးဖြစ်ပါတယ်ခလေး၄နှစ်အရွယ်ကနေစပြီးတော့လည်းဝတ်လို့ရပါတယ်ရှင့်လက်တိုင်းလေးက၈ရှိပါတယ်6သိန်း8500ကျက်နဲ့ရပါမယ်ရှင့်6သိန်း8500ကျက်တိတိနဲ့ရပါမယ်ကြောက်အဖြူလက်စုပ်လေးဖြစ်ပါတယ်သူကကြောက်အဖြူတစ်လုံးနဲ့ကြောက်အဖြူတစ်လုံးနဲ့ဥမာဘေးကကြောက်ကလေးရံမိထားတဲ့ပုံစံမျိုးလေးเนาะတဲ့ဒီဘေးကရွှေလေးနဲ့စုံဘုတ်ပုံစံမျိုးလေးနဲ့ထုတ်ပေးထားတယ်လုံးဝဒီရလေးတကွင်းနဲ့အောင်မှလှတဲ့ပုံစံမျိုးဖြစ်ပါတယ်ရှင့်ဒီယူမဲကုသေးလေးရာ screenshot လေးရိုက်ပြီးတော့ page messenger လေးကိုတောင်းပေးပါเนาะယူမဲကုသေးလေးရာ screenshot လေးရိုက်ပြီးတော့ page messenger လေးကိုတောင်းပေးပါရှင့်ကြောက်အဖြူလက်စုပ်လေးဖြစ်ပါတယ်ကဲတဲ့လေးကိုဒါလေးကကြတော့လေးလေးကြီးကိုကြီးကြိုက်တော့ကနော်လေးလေးကြီးကိုကြီးကြိုက်သူကကြအလေးကသုံးမိတာကြာကြောက်ပြာကြောက်ပြာမှာသူကကြောက်အဖြူလေးကြီးဝင်းမိတာနော်သူကကြတော့ရွှေချိန်လေးက3ပဲတရွေရွှေချိန်လေးက3ပဲတရွေ12သိန်း8000ကျပ်တင်းနဲ့ယူပါနော်ဒါလေး12သိန်း8000ကျပ်တင်းနဲ့ယူပါရှင့်လက်တိုင်းလေးက22ရှိပါတယ်နော်လက်တိုင်းလေးက22ရှိပါတယ်ရှင့်ရွှေချိန်လေးက3ပဲတရွေ12သိန်း8000ကျပ်တင်းနဲ့ယူပါနော်ဒါလေးတလေးတလေးစင်တလေးစင်မာရေတလေးတလေးပြည်တယ်ကျန်တော့ပြရအောင်ဟုတ်ကဲ့တလေးယူမယ်ဆိုလို့ရှိရင် screen shot လေးရိုက်ပေးပါနော်တလေး screen shot လေးရိုက်ပြီးတော့ page messenger လေးကိုတစ်ချက်တော့တောင်းပေးပါရှင်မြင်ရလားမသိဘူးကဲ့တလေးကိုခဏလေးဟိုပြပေးမယ်နော်ကဲ့ screen shot လေးရိုက်ပြီးတော့ page messenger လေးကိုတောင်းပေးပါနော်တလေးစင်မာစင်မာရေကဲတလေးတို့ဒါလေးကလုံးဝလေးလေးတို့ကိုယူအကြိုက်ကြောက်အပြာကိုအဖြူလေးနဲ့ဝင်းရံပေးထားရဲသူက22လက်မှာလက်တိုင်းလေးက22လက်မှာပဲလက်တိုင်းလေးက22ရွှေချိန်လေးက3ပဲတရွေ12သိန်း8000ကျပ်တိနဲ့ယူပါနော်တလေး12သိန်း8000ကျပ်တိနဲ့ယူပေးပါရှင့်12သိန်း8000ကျပ်တိနဲ့ယူပေးပါရှင့်ပုံရိုက်လက်စွပ်လေးဖြစ်ပါတယ်ရှင့်ရွှေသားတီးတန့်လက်စွပ်လေးပါရွှေသားတီးတန့်လက်စွပ်လေးပါသူကအပေါ်လေးမှာပုံအစမ်းလေးလုပ်ပေးထားတာရှင့်ရွှေချိန်လေးက9ရွေးပဲရှိပါတယ်ကိုသေးလေးတို့ရွှေချိန်လေးက9ရွေး3သိန်း5500ကျပ်တိနဲ့ရပါမယ်ရှင့်3သိန်း5500ကျပ်တိနဲ့ရပါမယ်3သိန်း5500ကျပ်တိနဲ့ရပါမယ်ရှင့်လုံးဝလာတဲ့ပုံစံမျိုးလေးနော်မိန်းကလေးဆန်ဆန်လေးဝတ်ချင်တဲ့ကိုသေးလေးရဲ့အတွက်မင်းကလေးစံနေလို့ရပါရဲ့ရှင့်လက်တိုင်းလေးက27ရှိမယ်เนาะကိုသေးလေးတို့လက်တိုင်းလေးက27ပါ3သိန်း5500ကျန်နေရပါမယ်ရွှေချိန်လေးက9ရွေးပါရှင့်လက်တိုင်းလေးက27ရှိပါမယ်သူကပုံရိုက်လက်စွပ်လေးအပေါ်မှာရွှေသားဟိုမှာအပေါ်မှာပုံစံလေးနဲ့လှလှလေးလုပ်ပေးထားတာเนาะတဲ့လေးတို့လူငယ်ဆန်ဆန်လေးပဲဝတ်ချင်လားလူကြီးရောလူငယ်ရောဝတ်လို့ရတဲ့ပုံစံမျိုးလေးပေါ့ကိုသေးလေးအရန်လာရဲ့ပုံစံလေးဖြစ်ပါရဲ့ရှင်3သိန်း5500ကျပ်နဲ့ရပါမယ်ရွှေချိန်လေးက9ရွေးရှိပါတယ်လက်တိုင်းလေးက27ပါလိုချင်တဲ့ကိုသေးလေးက screenshot လေးရိုက်ပြီးတော့ page messenger လေးကိုတောင်းပေးပါရှင်လိုချင်တဲ့ကိုသေးလေးက screenshot လေးရိုက်ပြီးတော့ page messenger လေးကိုတောင်းပေးပါရှင်3သိန်း5500ကျပ်တိနဲ့ရပါမယ်လက်တိုင်း27ရှိပါရဲ့ရှင်ကဲဒါလေးအခုညီမလေးပြသွားမှာကတော့စွမ်းနာကပုံရိုက်လက်စုပ်ကိုမှလုံးဝကလေးတွေကြိုက်လူငယ်မင်းကလေးတွေကြိုက်နော်သေးလေးတို့ကြိုက်ကျေပုံသဆိုလေးသူလေးကကြတော့ရွှေချိန်လေးကတပဲနေပြီရှိရတဲ့လေသူကရွှေချိန်လေးကတပဲနေ၍5သိန်းနဲ့မှ5000ကျပ်တိနဲ့ယူပါနော်တဲ့လေ5သိန်း5000ကျပ်တိနဲ့ယူပါရှင့်ရွှေချိန်လေးကတပဲနဲ့မှ2၍5သိန်း5000ကျပ်တိနဲ့ယူပါနော်သူလေးကကြတော့လက်တိုင်းကစက်ခွန်ရှိပါရဲ့လက်တိုင်းလေးကစက်ခွန်ရွှေချိန်လေးကတပဲနေ၍5သိန်းနဲ့မှ5000ကျပ်တိနဲ့ယူပါနော်တဲ့လေလုံးဝနှောက်ရင်နော်တဲ့လေလူငယ်ဆန်ဆန်ချစ်စရာလေးကျဲလဲဆိုလေကိုတမီလေးတွေဥစားလုံးဝတငယ်ချင်းတွေလည်းလက်ဆောင်ပေးလို့ရရယ်နော်တလေ
ke de le na kwen le ya pya be me no de le di la so le pya bi wa ni ma ro na ka le ye ja yan phit pa shin ai ja na kwen le ba che pya bi me no ko de le ro kana le sa bi ba shin eh ni ma le aku wit tha de la so ka ro ba pya la so phit pa shin ba pya la so kon ma tu wa a bwa sat phyet poun san la la le ba de poun san ni phit pa de ba pya la so pya ma ho be na sat phyet le ba ba shin ko de le ro a chan khan ma de a chan khan ma de to de ke lo thi mi khai mi phit de so lo shin naw ma di ba pya ပေါ်မှာတော့စက်ဖြတ်လေးပါရကြမို့အရန်မသိတာဘူးတဲ့လေအကျန်းပရန်အရန်ခံတယ်ဒေးလီဝေးလို့ရရယ်နော်ကိုသေးလေးတို့ရေချီစက်ဖြတ်ကြည့်ဝေးလို့ရပါတယ်ရှင်ဒါလေးဆိုလို့ရှင်စက်ဖြတ်ပုံစံ၃မျိုးရပါမယ်ရှင်ကိုသေးလေးတို့ရေဒီဟာဘက်ပြားလက်စွပ်ဖြစ်ပါတယ်စက်ဖြတ်ပုံစံလေးက၃မျိုးရပါမယ်ရှင်အခုညီမလေးဝတ်ထားတဲ့ပုံစံ၃မျိုးရပါမယ်သူကရွှေချိန်လေးကတပဲဝင်းချိန်လေးပဲရှိမယ်နော်ကိုသေးလေးတို့တပဲဝင်းချိန်လေးပဲရှိပါတယ်ရှင်တပဲတပဲဝင်းချင်မဲ့ရှိပါမယ်၄သိန်း5,500ကျပ်တီတီနဲ့ရပါမယ်ရှင်၄သိန်း5,500ကျပ်တီတီနဲ့ရပါမယ်သူရွှေစိန်လေးကမတိမ်မြင့်လေးပဲเนาะသူတပဲဝင်းချင်လေးပါကိုသေးလေးတို့၄သိန်း5,500ကျပ်တီတီနဲ့ရပါမယ်ရှင်လက်တိုင်းလေးကလည်းလက်တိုင်းလေးက20 21ဆို20 21လက်တိုင်း20ဝင်းချင်ပါเนาะ21 22ဝင်းချင်ကိုယ်တည်းရလို့ရပါရှင့်၄သိန်း5,500ကျပ်တီနဲ့ရပါမယ်ဘက်ပြားလက်စုပ်ကမအပေါ်ကသူကဆက်ဖြတ်လေးရတစ်ခုနဲ့တစ်ခုမတူပါဘူးเนาะကိုယ်တည်းရဆက်ဖြတ်ပုံစံဆက်ဆန်းလေးရလို့ရပါရှင့်ယူမဲကိုယ်တည်းလေးရ screenshot လေးရိုက်ပြီးရော page messenger လေးကိုသွားပေးပါเนาะယူမဲကိုယ်တည်းလေးရ screenshot လေးရိုက်ပြီးရော page messenger လေးကိုသွားပေးပါရှင့်နေ့စဉ် daily ဝင်လို့ရတဲ့ပုံစံလေးဖြစ်ပါတယ်အကျန်းပရန်ခံပါတယ်ရှင့်ကိုယ်တည်းလေးတို့73ပဲဖြစ်ပါတယ်เนาะဒါကြောက်ဖြူလဲဆိုလေဒါကငါပြသွားရဲ့လဲဆိုလေနော်ကြောက်အဖြူသူကကြောက်ဖြူတီးနှံသုံးပေးထားတာပါရှင်ကိုသေးလေးတို့လုံးဝထက်ထဲကြောကြောကြီးကြီးလေးလက်တိုင်း20နှစ်ရှိရယ်နော်ဒါကိုမမရေဝေးလိုက်လို့ရှင်လုံးဝထက်ထဲကြောကြောကြီးဝေးလို့ရရဲ့ရှင်ပွဲတက်လေးပဲဝေးဝဲလူများညေလုံးဝထင်းထွက်နေမဲ့ပုံစံမျိုးလေးဖြစ်ပါတယ်ကြောက်အဖြူလဲဆိုဖြစ်ပါတယ်ရှင်လက်တိုင်း20နှစ်ရှိပါတယ်ရွှေချိန်လေးကငါပဲနှစ်ရွေးရွှေချိန်လေးကငါပဲနှစ်ရွေး23သိန်း3000ချက်တိတိနဲ့ရပါမယ်ရှင်23သိန်း3000ကျပ်နဲ့ရပါမယ်လက်တိုင်း20နှစ်ရှိပါတယ်ရွှေချိန်လေးက5ဘဲနဲ့ရွေး22သိန်း3000ကျပ်တိတိနဲ့ရ23သိန်း3000ကျပ်နဲ့ရပါမယ်ရှင်23သိန်း3000ကျပ်နဲ့ရပါမယ်ရှင်ကိုသေးလေးတို့ရွှေချိန်လေးက5ဘဲနဲ့ရွေးရှိပါမယ်လက်တိုင်း22ပါရှင်ကြောက်အဖြူလက်စွပ်လေးပါဒါကညမလေးပြပေးထားတဲ့လက်စွပ်ဖြစ်ပါတယ်ဒါလေးပြင်ပြပေးရအောင်ကိုသေးလေးတို့ကြောက်အဖြူလက်စွပ်လေးပါယူမဲ့ကိုသေးလေးရ screenshot လေးရိုက်ပြီးတော့ page messenger လေးကိုသွားပေးပါရှင်ပွဲချက်ပုံစံလက်စွပ်လေးဖြစ်ပါတယ်ကျွန်မကိုတဲ့ရရစကရင်ရှော့ရပြီးတော့ page messenger လေးသွားပေးပါနော်။ကြောက်အဖြူလက်စွပ်လေးတရောင်းလို့ဖြစ်ပါတယ်။တဲ့ရီမမိုးဆိုင်။စကရင်ရှော့လေးရပြီးပါနော်တဲ့ရီ။ကဲတဲ့ရီရယောက်ျားလေးလက်စွပ်ဆိုလို့ဂျီဟိုလက်စွပ်လေးလာပြီနော်တဲ့ရီ။ဒီကောင်လေးဆိုလို့ရှိရင်အခုညီမလေးဝတ်ထားတယ်လက်ညိုးအကောင်လေးဆိုလို့ရှိရင်သူဆိုဆက်ပြက်လဲလာရယ်နော်။လူလေးကလက်တိုင်းလေးက16ရှိမယ်။ရွှေချိန်လေးကတပဲနေနေရှိမယ်တဲ့ရီ။ရွှေချိန်လေးကတပဲနေနေရှိမယ်။9သိန်းနဲ့မှ5,000ကျပ်တီနဲ့ယူပါနော်တဲ့ရီ။ဟာနေနာကြတိနဲ့ယူပါရှင်။ကဲညီမလေးလက်ခက်လက်မဝေထားတာဒီနှစ်ခုကကြတော့လုံးဝကပယ်လေးဝေလို့ရတယ်နော်။သူကလက်တိုင်းလေးက16စင်တူပဲ။ဒါမဲ့ညီမလေးကလက်ခက်လက်မဝေထားတဲ့ကောင်လေးကရွှေချိန်လေးကတပဲ3ရေးတစ်ချက်။9သိန်း8,300ကြတိနဲ့ယူပါနော်တလေ။9သိန်း8,300ကြတိနဲ့ယူပါရှင်။လက်ညိုးမဝေထားတဲ့ရွှေချိန်လေးကတပဲနဲ့ယူလက်တိုင်းလေးက16 9သိန်းနဲ့မှ5,000ကြတိနဲ့ယူပါပါနော်တလေ။လက်ခလဲမှာဝေထားတဲ့ကောင်လေးကကြတော့ရွှေချိန်လေးကတပဲ3ရေးတစ်ချက်9သိန်း8,300ကျပ်တီတီနဲ့ယူပေးပါနော်တလေးတို့ရေစက်ခွေလိုချင်တဲ့ကိုတဲလေးတို့ကစက်ခွေရှော့လေးရပြီးတော့ page messenger လေးကိုတစ်ချက်လောက်သွားပေးပါနော်တလေးဒါရီကကြောက်လက်စွပ်ကြောက်အဖြူလက်စွပ်တစ်လုံးနဲ့ဖြစ်ပါတယ်ကြောက်တစ်လုံးနဲ့ကြောက်တစ်လုံးနဲ့သုံးဝေးထားကြောက်တစ်လုံးနဲ့အကြီးသုံးဝေးထားနော်တဲ့ပြီးတော့ကြောက်အဖြူလက်စွပ်လေးဖြစ်ပါတယ်ရှင်လက်တိုင်းလေးကရှိရှိပါတယ်ဒါရီကဟိုခလေးဝေးပုံစံမျိုးပေါ့နော်တဲ့ပြီးလက်တိုင်းသေးတဲ့ကိုယ်သေးလေးနဲ့ခလေးလေးဝေးလို့ရပါတယ်ရှင်ဒါမှမဟုတ်လို့ရှင်လေလက်တန်းတို့လက်တကြွယ်တို့ကိုညီမလေးဝတ်ထားသလိုမျိုးဝေးလို့လည်းရတယ်ရှင်ရွှေစိန်လေးကတပဲလေးဝေးတစ်ချမ်းရှိပါမယ်6သိန်း3,500ကျပ်နဲ့ရပါမယ်ရှင်6သိန်း3,500ကျပ်နဲ့ရပါမယ်ရွှေစိန်လေးကတပဲလေးဝေးတစ်ချမ်းရှိပါတယ်6သိန်း3,500 6သိန်း3,500ကျပ်တိတိရပါမယ်ရှင်ကြောက်အဖြူတစ်လုံးနဲ့လက်စွပ်ဖြစ်ပါတယ်ယူမဲ့ကိုသေးလေးတွေက screenshot လေးရိုက်ပြီးတော့ page messenger လေးသွားပေးပါနော်လက်တိုင်းလေးရရှိရှိပါတယ်ရှင်က
Okay, tadi mai. Tadi nyawa kelas saya nyawa ke wajah dia. Okay, macam tadi jadi tu mai sih. Tadi ni ni wajah saya tu macam ada ular. Piah bimai no. Tadi ni malu dia hari kongsi piah malu sih. Dia ni apa piah bimai no. Tadi. Okay, so nak yang jadi langsung melihat tadi. Tadi sih bimai no. Di kalau kita jadi tu kan so nak piah ni jauh piah ni ye. Jauh sini ye no. Bukan malu le. Kalau mau wajah dia jauh piah ni. Malu le tu cuma wajah dia jauh sini no. Tadi. Tuli tu lama yang jadi win no. Lada ingat jadi nak pulangan jadi nasan nala masih ye. Sudah ingat jauh piah ni kan tomat itu ye. Jauh sini kan tomat ni mana yang si baik sih. Di kalau ni kalau jenis solusi, tomat itu biar kalau jenis solusi ye, senadain, kena tahu jadi di mana juga sih. Tomat itu biar kalau jenis solusi ye, senadain, kena tahu jadi di mana juga sih. Tomat ni biar kalau jenis solusi, no, setahun, natau jadi di mana juga sih. Di jauh sini leka setahun, natau jadi sih. Di jauh biar dia jauh senadain, kena tahu macam ni dali. Tapi apa lah, mama ye, dali ye, tapi apa lagi pai no, tapi apa soli pai no. Tadi aja liya, ni malu tu aku tu ni like liya, share, buat ke dia ni ni malu tu aja sahaja macam pakai share, yang ni ada share bila no tadi. Share buat ke dia ni aja sahaja macam pakai share. Okay, tadi tu, kerja apa? Aja ni lah ni malu, saya cuma jalan, cuma kerja apa? Unsan aku sih lah, tadi ini unsan aku belum sih, sih tadi. Belumnya nak kuli ya paman, kuli ya paman, no tadi dia ni tu kuwe paman nak kuli solusi. Jadi alih ya, nak lagi macam salah sanksi juga, no tadi. Okay, so lepas ini so, okay. Nak kuli lagi, no tadi. Negeri saya di mana? Kau dari dari ya, Nepal ya. Nepal itu apa? Saya kau dari Nepal itu apa? Kalau kau lari makan hari hari, tiba bungi ye, atau bungi ye, senin makan bungi ye, itu apa? Sweet ini ni kali. Sweet ini ya, alam ni itu apa? ช่วยใจนี้ก็เลี้ยวช่วยใจนี้ก็เลี้ยวนะแต่ตีงาเราจะดีในยาบาเมชเช่นแต่ตีงาเราจะดีในยาบาเมชเช่ช่วยใจนี้ก็เลี้ยวชีบาร์นับปุ่นเลยชีบาร์นั่นคือสูตรเช่นที่ดังนี้ว่าแม่สูตรเช่นนามาตัวจะคู่เรื่องแม่สูตรนามาเทเรื่องนั่นคือเดี๋ยวน้าบอกมาอาจารย์บอกว่าจะใช้มือเลยชีบาร์นแต่ยังบอกเนี่ยบาเมแต่บอกเนี่ยบาร์นั่นคือไม่เก่งบอกเนี่ยต้องมือบาเมชเช่คือเดี๋ยวช่วยใจนี้ก็เลี้ยวชีบาร์นั่นตีงาเราจะดีในยาบาเมชเช
page messenger လေးကိုသွားပေးပါเนาะတလေးတို့ screenshot လေးရိုက်ပြီးရော page messenger လေးကိုသွားပေးပါညီမလေးအခုပြနေရကတော့အယောင်နည်းနည်းလုံးဝတက်တာတယ်အပျက်စီးစေးလည်းလုံးဝမရှိဘူးအရောရလက်ခလည်းလုံးဝမပါတဲ့73ဘေးရွှေတဲ့လေးဖြစ်ပါတယ်။သူကအပီးသွင်းရောမှတသိန်းကို5000လဲမဲ့ဆိုရင်တသိန်းကို3500ကျပ်။မုတ်ဘိုးပေးဖို့အရှုံးလေးနဲ့73ဘေးကိုထည့်လဲဝေးလို့ရမှာဖြစ်ပါတယ်ရှင်။ကဲတဲ့တို့နဖူးလေးတွေပြီးသွားပြီဆိုတော့အခုအပေါ်နှပေါင်းတို့နော်လုံးဝကြောက်တစ်လုံးနဲ့ရိုးရိုးရှင်းရှင်းဝှစ်ချင်တဲ့ကိုသေးလေးတွေတွေ့ဒီမှာကြောက်နှက်ကတစ်လုံးနဲ့လေးပါရင်နော်သူလေးကိုလိုချင်တယ်ဆိုလို့ရှိရင်သူကကြောက်ရွှေချိန်လေးက4ဘဲ6ရွေးတစ်ချက်ရွှေချိန်လေးက4 4ဘဲ5ရွေး4ဘဲ6ရွေးတစ်ချက်မဟုတ်4ဘဲ5ရွေးဒီကြောက်အပြာလေးနဲ့ကြောက်အဖြူလေးကရွှေချိန်လေးက4ဘဲ5ရွေးနော်တလေရွှေချိန်လေးက4ဘဲ5ရွေးဟုတ်ပါဦး4ရွေးတစ်ချက်ကဲတလေရွှေချိန်လေးက4ဘဲ5ရွေးမဟုတ်တော့ညီမလေးမှပြောမိပါ4ရွေးတစ်ချက်မရှိပါဘူးရှေ့2,500ကျပ်ဒီနဲ့ရွေးပါနော်တလေဒီကြောက်အပြာလေးနဲ့ကြောက်ဖြူလေးရရွှေချိန်လေးက4ဘဲ4ရွေးတစ်ချက်2,500ကျပ်ဒီနဲ့ရွေးပါ2,500ကျပ်ဒီနဲ့ရွေးပါနော်တလေ2,500ကျပ်ဒီနဲ့ရွေးပါရှေ့ကဲရွှေချိန်လေးက4ရွေးတစ်ချက်
She did legal leave the chan and orderly. She did legal leave the chan, the thing that down are the dinner you wash in. Get it down, Nilia, to what she did legal to chan yoy. So she did legal leave you. She did legal leave you. Nothing are the dinner you are orderly. Nothing are the dinner you wash in. Follow us, she lie, and tell you, follow us, will you, my papa? No, not like me, Matasella, something you wash in. เคยได้เอาเช่นในการที่ไปเช่นโกมาเจ้าอบยาลีตรงนี้ทำไปเช่นเจ้าอบยาลีในหลงว่าเช่นเช่นนี้เช่นนั้นก็คือเจ้าอบยาลีในที่ไปตัวช่วยเช่นนี้ก็จะเป็นคนในเวชีไปเช่นช่วยเช่นนี้ก็จะเป็นคนในเวคนนั้นเต็งเช่าตองจะดีในยามาไหมคนนั้นเต็งเช่าตองจะดีในยามาไหมเช่นช่วยเช่นนี้ก็จะเป็นคนในเวชีไปคนนั้นเต็งเช่าตองจะดีในยามาไหม เช่นนั้นก็ผมมาตัวเจ้าอบยาลีตรงนี้ท่าเช่นกูได้รู้เช่นนั้นก็ใจเย็นกูมาว่าเลยจ้าเช่นนั้นก็รีบไปเจ้าอบยาลีตรงนี้ท่าไปเช่นตัวเดี๋ยวอยู่ไม่กูได้เลยอ่ะสักครั้งชอบได้ยายบีอ่ะเพจมาสัญญาเรียวตัวไปบ้านเนาะช่วยเช่นนี้ก็จะเป็นคนในเวชีบ้างไหมจะเป็นคนในเวชีบ้างไหมคนนั้นเต็งเช่าตองจะในยามาไหมเช่น จะเป็นคนในว่าคนนั้นเต็งเช่าตองจะในยามาไหมอยู่ไม่กูได้เลยอ่ะสักครั้งชอบได้ยายบีอ่ะเพจมาสัญญาเรียวตัวไปบ้านเช่นแกกูดีเนี่ยมาเลี้ยงไว้ไทยเจ้าหน้าที่เลยบ้านเนาะชิบูจาเลยไม่ได้ไม่ได้เลยแกกูดีก็มาเลี้ยงไว้ไทยดีเจ้าหน้าที่เลยสูงเช่นน้องว่าเนาะที่ว่าเจ้าเราแป้งพูดแป้งแค่หลุมเราไปไทยเดี๋ยวเราว่าสูงจนเลยเนี่ยดูสูงเช่นช่วยเจริญก็จะเป็นเช่าอยู่คนนั้นเต็งจะตามจะดีเนี่ยอยู่ไปเนาะเดี๋ยว คนนั้นเต็งจะตามใจดีเนี่ยอยู่ใช่ไหมตัวคนนั้นเต็งเช่าตามใจเนี่ยไม่เนาะคุณได้รู้ตัวช่วยเจริญก็จะเป็นเช่าอยู่คนนั้นเต็งคนนั้นเต็งจะตามใจดีเนี่ยยามาเนาะเดี๋ยวคนนั้นเต็งจะตามใจดีเนี่ยยามาไม่ใช่คนนั้นเต็งจะตามใจเนาะว่าเนาะกูถามเลยเนี่ยเต็งมีอะไรมีอะไรพี่มาส่งน้องมาใส่เดี๋ยวเลยน้องว่าแป้งพูดแป้งขั้นลมอยู่มาเทมาเจ้าจะลงที่ดีเชฟีท่าตัว เขาใช้ปุ่มนั้นเนี่ยสิแต่แม่ตัวลุงเงี้ยสั่นเนี่ยปุ่มสั่นมาโก้ฟิวตัวอะไรเดี๋ยวได้ไหมเขาลีน่าสั่นเดี๋ยวผมลีเด็ดเขาลีน่าสั่นตัวลีเด้งเว้นจริงเราสิได้แต่ลีเนี่ยสั่นลีอ่ะทีนี้จะมาหนีมาลีว่าสตอร์โก้หน้าแต่ลีน่าไล่ลีใจสละสั่งจริงเนาะแกกูหนีมาลีไว้ไทยกันเลยอ่ะเลยตัวเจ้ารอลงมาเนาะแอนดี้ไม่พบว่าอีกตัวเว็บลุยใหญ่เนาะแต่ลีตัวลีถูกเช่นนั้นก็เอาไว้เลยเจ้าอพิวมาเช่นนั้นก
ရွှေစင်လေးကတပဲချောက်ရွေး9300တိနဲ့ယူပြီးပါရှင်ညီမတို့အခုလင်ပေးရတော့73ဘဲရေတီးတန်းလိုက်စေးလေးဖြစ်ပါတယ်ရှင်73ဘဲရေတီးတန်းလိုက်စေးလေးပါ15ဘဲရေမပါပါပါဘူးရှင်ကိုသေးလေးရေ73ဘဲရေတီးတန်းလေးနော်ကဲငကွင်းလေးကြားရမယ်နော်တဲလေးတို့73ဘဲရေငကွင်းလေးဖြစ်ပါတယ်ရှင်တဲလေးတန်တန်တဲလေး15ဘဲရေမဟုတ်နော်တဲလေး73ဘဲရေပါရှင်73ဘဲရေလေးပါနော်အခုညီမလေးတို့လွှင့်နေတာကအပီးသွင်းမှတသိန်းကို9000လဲမဲ့ဆိုမှတသိန်းကို3500အပြည့်စည်းသေးတော့လုံးဝမယူနဲ့73ဘဲရေထဲလိုက်ဆဲကြည့်ပါရှင်ဒါလေးကခုနနဆွဲလေးမင်းကြီးရဲ့အော်နဆွဲလေးငကွင်းလေးမင်းကြီးရဲ့ကိုသေးလေးကိုသေးနော်ငကွင်းလေးရွှေချိန်ကတပဲတရွေတချမ်းရှိပါတယ်ရွှေချိန်လေးကတပဲတရွေတချမ်းရှိပါတယ်ရှင်4800ချက်အတိနဲ့ရပါမယ်4800ချက်အတိနဲ့ရပါမယ်သူကငကွင်းဟိုမှာနော်လုံးဝရွှေကိုအထူကြီးသုံးမိတာတဲ့လေးတို့ဒီမှာကြည့်နော်ရွှေကအထူကြီးပဲကိုသေးလေးတို့သိချာမကြည့်ဟေးရှင်သူကြီးပဲเนาะကိုသေးလေးတို့နကွင်းလေးဖြစ်ပါတယ်တပဲတီဝီတစ်ဆက်ရှိပါတယ်4800ချက်အတိနဲ့ရပါမယ်ရှင့်3000ချက်ရှိပါတယ်3000ချက်ယူမဲကိုသေးလေးရ screenshot လေးရပြီးတော့ page messenger လေးကိုတောင်းရပါเนาะယူမဲကိုသေးလေးရ screenshot လေးရပြီးတော့ page messenger လေးကိုတောင်းရပါရှင့်ကဲတဲ့ရိုးရေစံဒီလေးပြပြမယ်เนาะတဲ့လေးစံဒီလေးဆိုလို့ရှိရင်သူကဒီကောင်လေးကကြာတော့စတော်ဘေးပုံစံလေးခါလေးရတော့အလဲမှာပလဲလေးပါမျက်ဝန်းလိုပုံစံမျိုးလေးလုပ်ပေးထားတာဒီကောင်လေးကိုဒီကောင်လေးကိုကြိုက်နေဆိုလို့ရှိရင်သူကရွှေချိန်လေးကနှစ်ပဲလေး၍ရွှေချိန်လေးကနှစ်ပဲလေး၍ရှိရယ်10,500ကျပ်ဒီနဲ့ယူပါနော်ဒါလေး10,500ကျပ်ဒီနဲ့ယူပါရှင်ဒီဘက်ဘေးကကြတော့ဒီဘက်ဘေးကပလဲလေးရကြတော့ရွှေချိန်လေးကနှစ်ပဲလေး၍ရွှေချိန်လေးကနှစ်ပဲလေး၍10,500ကျပ်ဒီနဲ့ယူပါရှင်
你那话说的呀，阿舅舅呗，喏，这里龙嘛说就阿巴里呢，为了收钱养老的，龙爷三三里喏，这里龙那铺龙哥三顶的当牙了，在今年有吧喏，这里他家那个家有吧，来，好给娃去这里家有吧没喏？这里家里要找个生意喏，这里找个生意和营养找不嘞？他找个生意有嘛？你别白嘛，找个漂亮的也没他还帮咱努力去摆些。我来收了钱，学生的一个。你力量力帮了，力量力啊，东北超越西巴的，上阿登那当真的呀吧没事，你力量力啊，上阿登那当真的呀，没学生啊，东北超越西巴的，上阿登那当真的呀吧没事，你穷力帮了，你穷蒙在里啊家咯，那北阿月西巴没，三登超到阿郎真的呀没事，三登超到阿郎真的呀吧没。学生你讲那边阿月是吧嘞？学生你讲那边阿月是吧嘞？三等车道，三等车道，什么古代的呀？四川小的也比较，北什么新疆的有到一万些。给这里白边那个里皮娃路西街嘛，有来一个也来报名，然后这里清理几段马路啊。给古代里不讲了，讲没他耶？古代里耶，你讲利息没喏？都利息耶，龙王十片里来摆喏，十片古毛龙王，十片古毛龙王的单子单里留给他，十里留给他喏。都利息都是耶，学姐你讲那白超越，学姐你讲那白超越，十个等于得到俺两家的那鱼吧喏，这里十个等于得到俺两家的那鱼吧，是都是些龙王姐姐来出一动厉害这里。这个的龙王出一动厉害，喏这里哟，就那个学姐那个那白超越，啥子等于得到俺两家的那鱼吧，喏这里啥子等于得到俺两家的那鱼吧，是。给学姐这么乖的，白家那个漂亮呀，丽君呀们，喏这里，就那个咋着，学姐那个那白冬月。那白冬月，那白的月的钱，那白阿月，第两个里个，学姐里个，那白阿月的里，就那个路进来说的，三等车道阿郎在里面有吧？哪的里？三等车道阿郎在里面有吧？是，第七个那贵里个，学姐里个，那白冬月，学姐里个那白冬月，高等车道阿郎在里面有吧？哪的里？高等车道阿郎在里面有吧？是，第八个的，说弄个的高里个，再说学姐里个，那白的月的钱。学姐，你讲那白的月的钱，是等是当是当，这点的有把心；是等是当是当，这点的有把心。那给你带了这点收入钱银，才可以上另一边哦。别什么新娘里过的吃了多表皮吧，喏，这里才可以上另一边哦。别什么新娘里过吃了多表皮吧，心。都那个谁啊？要家里为了伢人的，那个风扇里，家里也要家里为收入钱，就不找个老奶奶呀，也买点喏，这里。都话要家里回来呀，每个里回来呀耶，比那把阿婆里来回来呀，喏得哩，那把阿婆里来回来呀，你讲哩说都是学姐哩个阿月得哩，学姐哩个阿月，那等阿到东南这里呢是呗，喏得哩，那等阿到东南这里呢呗是吧先，那哩路进来说都是才会晓得呀，不要背什么新娘哩个吃了大背板喏，我话悠悠一般么在说都是，你讲哩是没，都话在找个阿阳啊来看阿阳嘛，阿阳哩跑开得哩。如果学姐你个超越东登阿郎在里面有吧？哪得哩？东登阿郎在里面有吧？是，学姐你个超越东登阿郎在里面有吧？是。我妈写啥嘞？嘞写报啦嘞？报班的。我给这里报班的。给得哟，那里比我们哪得哟？那里从哪来的？都是来着没？哪得了？哎，改变得了，来天嘛，对比哦，我们伢伢没有一些是流行的，你嘛留我来天，来年呢看那 BY 来 BY 车嘛，没新伢留我吃了多比哦，不在这哈里头多比哦，没别人留伢吧？哪得了？湖南不讲，阿爹里没修来。哦。阿里大里没修没？喏，阿爹里修大里没修吧？没修。阿里也修没？不都光咱牛里也修吗？哎，都是学生伢，那百分之里没修。给得了，毕竟呐，明年就是今年事业是流行，也没为什么新疆里过的吃了大米饭啊？得了，马六那啥吧，马六弄啥方面啊？得了，我给你马六来吃白心。给继续别给咱耶，我也
ချစ်သူအပေါင်းတို့စိတ်ချမ်းသာခြင်းဒုက္ခကိုယ်ဤချမ်းသာခြင်းဒုက္ခနဲ့ပြည့်စုံကြပါစေလို့ဒီမာလေးကိုရှင်နာဒုက္ခမိသားစုမှာဆုမွန်ကောင်းတောင်းပေးလိုက်ပါရှင်နောက်လိုက်လေးလည်းပြန်တွေ့ရမယ်နော်တလေးတွေဘိုင်ဘိုင်